ရှင်ရန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့ဒေါ်ဘုံမြို့နယ်စစ်မှုရဟောင်းရုံအစအဦးမင်္ဂလာဘိုးပိုင်စိုက်သူဝဲကျင်းပတဲ့သတင်းဖြစ်ပါတယ်။ဒေါ်ဘုံမြို့နယ်ဝါစုရဲကွယ်ရှမုံနာလမ်းမကြီးရှိမြန်မာနိုင်ငံစစ်မှုရဟောင်းဖွဲ့ဒေါ်ဘုံမြို့နယ်စစ်မှုရဟောင်းရုံအစအဦးမင်္ဂလာဘိုးပိုင်စိုက်သူဝဲမင်္ဂလာခန္ဓာကိုစက်တင်ဘာ22ရက်နေ့ကနေ9ရက်အစအဦးစလုံးမ
ဒီတဲ့ငူတော့မုံမြင့်မောင်နဲ့ကြိုသူထက်တူကပြပူလာတာပါ